ဖြူလိုက်စတိုင်ကိုကြည့်ရှုနေသောပိဋကတိအားလုံးချက်တည်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်ကျမ်းမှာချမ်းသာကြပါသည်ခင်ဗျာကာလာကြပိတ်စုလောင်ပိတ်မွန်ကြခက်ခဲနေတဲ့ပိဋကကြီးတွေဒီကာလာမှာတော့ပျော့ပျော့ရွှင်ရွှင်ကျမ်းကျမ်းမှာချမ်းချမ်းသာသာကံလမ်းကြောင်းမဟုတ်ဘူးပျောက်ရွှေ့လာပါပြီကြာတပိတိစနေတွေလဲပုံမှန်လမ်းကြောင်းကိုရောက်ပြီးကြာနဲ့ဂျူတွေလဲကောင်းတဲ့လမ်းကြောင်းကိုရောက်လာပါတယ်။အဲဆောင်းရာသီအေးအေးလေးနဲ့မိမိတို့ရဲ့မိသားစုစနေရာသီဘွားတွေရဲ့ကံစားတာလေးကိုတိတလောက်မှတ်တလောက်တက်တလောက်အစွမ်းကုန်ပြောပြပါ။ကုန်ရာသီဘွားတွေသာဇန်နဝါရီ27နဲ့ဖေဖော်ဝါရီ18ကြားမှာမွေးဖွားတဲ့လူတွေရှိပါဒီရာသီဘွားတွေကယခုကာလမှာခြေလန်းတင့်များနဲ့ရှေ့တူးဆောင်ရွက်ရပါလိမ့်မယ်။လုပ်ငန်းခွင်အတွင်းမှာအတိုက်ခံအပြိုင်ဆိုင်ရှိတော်လဲမိမိကအနိုင်ရသွားပါလိမ့်မယ်။ဂယုတဆိုင်ဖြည့်ရှင်းမှာဂယုတဆိုင်လှုပ်ပါမပေါ့လိုက်ပါနဲ့။မိဘဆရာသမားတွေရဲ့အကူအညီကောင်းတွေရမယ်။ဘဝတူးတက်မဲ့မိသားစုတွေခရီးထွက်ရတဲ့ကိစ္စတွေပေါ်လာမယ်။တစ်ဖက်မှာဆုံးရှုံးနှင်နာထားတဲ့နေရာတွေကနေပြန်ပြီးအစားထိုးပြီးကံကောင်းတဲ့ငွေကြီးစီးပွားစာရွက်စာတမ်းလက်မှတ်တွေရမယ်။ပြည်တွင်းပြည်ပထွက်ခွာမှုအတွက်အင်တာဗျူးစာမူးပွဲတွေဗီဇာတွေအပွိုင်းမန့်တွေရလိမ့်မယ်။ပြဿနာတစ်ခုကဘာသွားရှိလဲဆိုတော့အိုးအိမ်တိုက်တာဆိုင်ကန်းအဲ့အော်လာတိုက်တာပေါ့ဗျာ။မိမိနေရာကိုလာလူတာအဲ့လားရှိတယ်အဲ့လိုလူလာတဲ့အခါမှာရှောင်လို့မရရင်လည်းမဖြစ်မနေတောင်းမှန်တာတို့ထပ်ပြီးစာချုပ်တာတို့လုတ်ပြလိုက်ရှောင်လို့ရရင်လည်းရှောင်ထွက်လိုက်ပြဿနာနောက်ဆုံးရှင်းလို့မရရင်အဲ့ဒီစာချုပ်တွေကိုဖျားစင်ရှိခုံပေါ်မှာတင်မေတ္တာတို့6ခေါက်6ရက်တည်တည်ရွတ်ပြလိုက်အဲ့ဒီစာချုပ်ကိစ္စကြီးပြည်လည်သွားလိမ့်မယ်အိမ်နဲ့ဆိုင်နဲ့စာချုပ်နဲ့ငွေချင်းကားတဲ့စာချုပ်ပြဿနာကိုဆူလူတာကြာနာအလုံးတာရတယ်ကြာမာကြီးကောင်းမယ်လူမှုရေးကောင်းမယ်ချစ်သူနှလုံးသားကိစ္စနူးတဲ့လူတွေစိတ်သက်ကြောင်းလန်းတဲ့အဆင်ရောက်မယ်ရင်းတဲ့လူတွေလက်ထပ်ဖြစ်လိမ့်မယ်အိမ်အောင်ရှိတဲ့တာသမီတွေမိသားစုတွေတာသမီရလိမ့်မယ်ဝေးရမယ့်အကြောင်းတွေအနုအယွအလှပတွေရွေးပြီးတာဝက်ခက်ချမ်းချမ်းအကြောင်းတွေအရင်တွေရှောင်လိုက်အမေကိုနကအဖေဦးဖနက်ဝယ်ပြီးလှူနိုင်ရင်လှူလိုက်အကြီးကျယ်အောင်မြင်သွားလိမ့်မယ်ရိုးရမဲ့ဂုံတော်ဒီကာလမှာတာမန်တမုတ်တော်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 အလားပရိစေပါစိတ်ပါဘယ်ဟူပဲသွားသွားတာမန်တမုတ်တော်ရွတ်သွားပါထီထိုးကျင်တဲ့ဆိုရင်36အတွဲကိုရှေ့နှလုံးထားပြီးရတဲ့အခရာရတဲ့နေ့မှာကန်ဆန်းပေးပါလို့အကြံပြုပေးရစီဖြူလိုက်စတိုင်ကိုကြည့်ရှုနေတဲ့ပိဋကကြီးဘေးကင်းရန်ကင်းအနယ်ကင်းကြီးကြားမှာချမ်းသာကံကောင်းနိဗ္ဗာန်ရပါစေလို့ဆုတောင်းလိုက်ပါတယ်